အဲ့တော့ဒီနေ့ကမနေ့ဖြန်ညာအိမ်မှာမလို့ပြောလို့မယ်စတူဒီဒါပြင်28ရက်နေ့မှာအိမ်ဂျီ38ခန့်အိမ်အတွက်ကိုတက္ကသိုလ်ကောင်းမှာတနည်းဝင်လူပေါ့အဲ့ဒါညနေ9နာရီမှာသွားလို့မယ်ရှင့်ဟာ အဲ့တော့မနေ့ကလည်းစတူဒီသားကြီးတယ်ဆိုတော့ပြည်သက်တွေကိုလည်းဖိတ်ခေါ်ပြီးပါပမာပမာကျွေးမယ်လာစားနေတယ်ဆိုရယ်လာအာစမ်းချောင်းဆိုင်ပါပါပဲမလို့ရေပေါ့လူမှာပါဟုတ်ဒါဆိုတော့ဒီနေ့တကြံအတွက်အစီအစဉ်လေးတွေပြောပြရပါမယ်ပြောရရင်မှာပါပဲတော့ပါမစီစဉ်မရှိဘူးအိမ်ပါပဲနေမှာပြောရရင်မှာဘာသူသူဟာတော့နတ်မှာနတ်မှာသာတော့အရင်လဲမန်တက်တွေပါ black jack တို့အိဇော့ဒက်တို့ပြီးပါရက်တို့ပြီးတီဂျီဝါတီအက်ဖ်တီအက်ဖ်တို့အကုန်လုံးဖိတ်ထားတယ်တကယ်ချင်းပြီးရင်လမ်းလျှောက်ကြတယ်လို့ပါဆို ဟိုတနေ့မှတစ်ခါဆိုလဲပျော်ရတယ်ပမာခီးသွားမလို့ခီးမသွားပြီးတော့လဲကဲမယ်ပေါ့မနေ့တည်းအများကြီးဆိုတော့ဒါသွားနိုင်မှာမလားအားလုံးကူးမယ်လေတနေ့ဟိုဘက်သွားလိုက်ဒီဘက်သွားလိုက်ပေါ့ရောက်တဲ့ခါမှအဲ့လိုမျိုးလိုက်ခဲ့လို့ပြောနာဒီအပြိုကြီးကိုအိမ်မှာမနေနဲ့လို့အမလေးတိလားအမလေးအဲ့လိုဟိုဘယ်လိုပြောမလဲလူတအားများရတယ်စိတ်ချက်တဲ့အဲ့လိုမျိုးကလေးရှင်တွေမကလူပါကြောက်တာအဲ့လို
ော့အရန်ပျော်ကျင်တဲ့စိတ်ပဲရှိရဲ့တိတ်မသွားဖြစ်ဘူးနေ့တိုင်းလို့လည်းမသွားဖြစ်ဘူးဟုတ်တယ်နေ့တိုင်းလို့လည်းမသွားဖြစ်ဘူးဘူးတော့နေ့တိုင်းသွားတာမဟုတ်ခီးမသွားဖြစ်ရင်ရန်ကုန်မှာရှိရင်တော့ကဲတယ်အခီးဒီနေ့ကလည်းခီးတော့စဉ်းစားရမှာဘုရားမသွားခြင်းလို့ဆိုတာနဲ့အခီးမသွားဖြစ်တော့လဲစဉ်းစားပြတ်တော့လဲကျန်ဒီမှာအဲ့တကြံကြပြည်ရင်ပြည်ရင်ကခီးထွက်ရတာဝါသနာမပါဘူးအရှိရလည်းရန်ကုန်တကြံကဲမယ်ဟုတ်ပါဘူးအဲ့တော့ယူယူရအိမ်မှာနေလို့သူကကဲမယ်ဆိုတော့တယောက်ထဲပဲကဲမှာလားဘူးပြေပါဘူးအဲ့တူပါဆိုတငယ်ချင်းမြဲပါတယ်နော်ဘရောမဆိုတငယ်ချင်း၄၅၆ကအမြဲပါပြီးသားပဲကွာတယောက်ထဲလည်းမသွားရဘူးအဲ့လိုမျိုးနဲ့ပျော်ရတာဟုတ်အလုံးဝနှစ်သက်မှာဟောနော်အာစိတ်ချမ်းသာကိုချမ်းသာနဲ့ကိုလှုပ်ချင်တာအလုံးအကောင်းဆုံးလုပ်နိုင်ပါစေตัวละอาซีว่าไอ้โตပြီးတော့ဒီအလူတန်းတွေလည်းလုံနိုင်ပါစေပြီးတော့လူတွေလည်းจ้ํามาပါစေဘောเนาะအဓိကရာသီဥတွေလည်းမကောင်းဖောက်ပြန်နေจ้ํามาซีว่าไอ้โตပြီးတော့ဘောเนาะဆားတဲ့ဘုလူနိုင်တတ်နိုင်ပါစေပြီးတော့ကို့အမျိုးဘာသာကို့သာသနာကိုဆောက်ရှောက်နိုင်ပါစေလို့ကျေးဇူးပါရှင်